မန္တလေးတိုင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကြီးမှုကျင်းပတဲ့ကာတုံးပြပွဲနဲ့ထူးဆေးအောင်ပွဲတော်ကိုမန္တလေးမြို့အောင်မြင်သာဆန်မြို့နယ်မှာရှိတဲ့ဗဒုံမာခမ်းမမှာကျင်းပပြုလုပ်နေပါတယ်။ပြသထားတဲ့ကာတုံးကားတွေဟာခေတ်ကိုထင်ရစေတဲ့ရုပ်ပြောင်ကာတုံးမျိုးစားတွေဖြစ်ပြီးတက်ရောက်လာသူတွေကစိတ်ဝင်စားကြည့်ရှုခဲ့ကြပါတယ်။တယောက်လာသူတွေကရံမုံငွေအတွက်ရောင်းချနေတဲ့အမတ်ရပစ္စည်းတွေကိုဝယ်ယူခဲ့ကြပြီးဧည့်သည်မှတ်တမ်းမှာအမတ်ရလက်မှတ်ရေးထိုးခဲ့ကြပါတယ်။ကာတွန်းပြပွဲမှာရရှိတဲ့ရံမုံငွေတွေကိုမန္တလေးဥပိုလ်ထောင်တွင်းမှာကျန်ရှိနေသေးတဲ့နိုင်ငံရေးကျင်းသား86ဦးကိုပေးအပ်သွားမှာဖြစ်ပါတယ်။ဒီကတုံးပြပွဲနဲ့ထူးဆေးအောင်ပွဲတော်ကိုဇန်နဝါရီလ20ရက်နေ့မှ22ရက်နေ့အထိကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျာ။